အိမ်ဆိုတာကျွန်တော်တို့တစ်နေ့တာလုံးပင်ပန်းနွမ်းနယ်သမျှကိုအနားပေးရနေရလေးပါအဲ့ဒီနေရာလေးမှာစိမ့်စိမ့်ဆူဆူရှိနေဖို့လန်းဆန်းနေဖို့ဆိုပြီးကျွန်တော်တို့အပင်လေးတွေစိုက်တတ်ကြတယ်ဒါပေမဲ့တင်သိပါသလားတင်ချက်လို့စိုက်လိုက်တဲ့အပင်တစ်ပင်ဟာတင်အိမ်ရဲ့စိတ်အေးချမ်းမှုကိုဖျက်ဆီးပစ်နိုင်တယ်ဆိုတာအပင်တွေမှာလည်းသူ့စွမ်းအင်နဲ့သူရှိပါတယ်အချို့ကအောက်ဆီဂျင်ပေးတယ်အချို့ကအလှဆင်ပေးတယ်ဒါပေမဲ့အချို့အပင်တွေကတော့ရှေးလူကြီးတွေရဲ့အယူဆအရဖြစ်စေသူတို့ရဲ့ရုပ်ပိုင်းဆိုင်ရာလက္ခဏာတွေကြောင့်ဖြစ်စေအိမ်တွင်းမှာရှိတဲ့မိသားစုဝင်တွေကြားစိတ်ဝမ်းကွဲတာခိုင်မာတဲ့ဆက်ဆံရေးတွေပြက်ပြားတာမျိုးဖြစ်စေတတ်တယ်လို့အဆိုရှိကြပါတယ်ရှေးလူကြီးတွေရဲ့အယူဆနဲ့ဖုံးရွှေပညာရပ်တွေအရအပင်တိုင်းမှာသူစွမ်းရည်နဲ့သူရှိပါတယ်အချို့ကကံကောင်းခြင်းကိုဆောင်ခြင်းပေးပေမဲ့အချို့ကတော့ပฏิပတ်ခနဲ့တောကတွေကိုတည်ဆောင်လာတတ်ပါတယ်ဒါကြောင့်အိမ်ထဲမှာအပင်စိုက်တော်မယ်ဆိုရင်ဓာတ်တွေကိုအရင်ဖတ်ဖို့အရင်သိထားဖို့လိုတတ်ပါတယ်ကျွန်တော်တို့ဒီအကြောင်းအရာကိုပရိသတ်တွေအသေးစိတ်သိရှိနိုင်ဖို့အတွက်အပိုင်း၅ပိုင်းခွဲပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်အဲ့ဒီအပိုင်းတွေမှာဘာတွေပါမလဲဆိုတာတစ်ချက်ကြည့်လိုက်ရအောင်ဗျာအပိုင်း၁စူးညက်နွယ်ပင်များ၏လူဝက်ချက်စူးရှိသောအပင်တွေနဲ့နွယ်ပင်တွေကမိသားစုဆက်ဆံရေးကိုဘယ်လိုရှုပ်ထွေးတယ်လဲဆိုတာဖော်ပြပေးမှာပါအပိုင်း၂ရိုးရာအယူအဆနဲ့အန်ဒီရရှိသောအပင်များမြမရိုးရာမစိတ်အပ်တဲ့အပင်တွေနဲ့လက်တွေ့ကြကြအစိတ်ရှိတဲ့အလှစိုက်အပင်တွေအကြောင်းတင်ဆက်ပေးမှာပါအပိုင်း၃စွမ်းအင်တိုက်စားမှုနဲ့နေရာချထားခြင်းအပင်တွေရဲ့ပုံတံကစကားပြောဆိုမှုပေါ်တက်ရောက်ပုံနဲ့ဘယ်နေရာမှာထားသင့်တယ်လဲဆိုတဲ့အချက်တွေပါဝင်ပါတယ်အပိုင်း၄ယာဒီကွယ်အယောင်နဲ့စိတ်ပညာအိုးအယောင်အပင်အယောင်တွေနဲ့မိသားစုဝင်တွေရဲ့ယာဒီကွယ်အလိုက်တဟဇဖြစ်မှုကိုလေ့လာကြမှာပါအပိုင်း၅မေတ္တာပွင့်လန်းစေမယ့်ကုသုံးပင်များနောက်ဆုံးအပိုင်းမှာတော့မိသားစုစည်းလုံးစေမယ့်အပင်ကောင်းတွေနဲ့အပင်ဆိုင်ရင်မေတ္တာပွားများနည်းတွေကိုမျှဝေသွားပါမှာဖြစ်ပါတယ်ကဲအပင်ဆက်ရတာဝါဒနာပါတဲ့သူတိုင်းကိုယ်အိမ်လေးကိုအေးချမ်းစေခြင်းတဲ့သူတိုင်းသိထားတင်ပါတယ်ဗီဒီယိုလေးကိုစလိုက်ရအောင်အပိုင်း၁စူးနဲ့နွယ်ပင်များ၏လွတ်ဝက်ချက်စူးရှိသောအပင်တွေနဲ့ပฏิပတ်ခပထမဆုံးအနေနဲ့လူတော်များများအလှဆိုင်တဲ့ရှားဆောင်လက်ပတ်အပင်တွေအကြောင်းပြောကြရအောင်ရှားဆောင်ပင်တွေကထိမ့်သိမ်းရလွယ်တယ်ရေခဏခဏလောင်းဖို့မလိုဘူးပုံစံလေးတွေကချစ်စရာကောင်းတယ်ဒါပေမဲ့ဖုံးရွှေအယူစားအရာတော့မြမရိုးရာအယူစားရတော့စူးရှိတဲ့အပင်တွေကိုအိမ်ခန်းထဲမှာထားတာဟာချွန်ထက်တဲ့စွမ်းအင်တွေကိုထုတ်လွှင့်နေတယ်လို့ယူဆကြပါတယ်တင်စဉ်းစားကြည့်ပါအိမ်ခန်းချင်းချင်းလေးထဲမှာနေရာတကာစူးတွေရှိနေရင်စိတ်ကအလိုလိုနေရင်တဲမာနေတတ်ပါတယ်အဲ့ဒီတဲမာမှုကနေစကားပြောရင်တဦးနဲ့တဦးအသွားလာမတော်တာအပြစ်ရှာတာအသေးဖွာကိစ္စနဲ့စိတ်ဆိုးလွယ်လာမျိုးဖြစ်လာတတ်ပါတယ်အထူးသဖြင့်လင်မယားအိတ်ခမ်းထဲမှာရှားဆောင်ပင်ထားရင်အိမ်ထောင်ရဲ့အစင်မပြေမှုတွေကြုံရတတ်တယ်လို့အဆိုရှိပါတယ်စူးဆိုလာကာကွယ်ဖို့ဖြစ်ပေမဲ့အိမ်ထဲရောက်လာတဲ့အခါမှာတော့တယောက်နဲ့တယောက်ကြားအကာအယံတွေချားလိုက်တယ်လို့ဖြစ်သွားတတ်ပါတယ်။နွယ်ပင်တွေနဲ့ရှုပ်ထွေးတဲ့ဆက်ဆံရေးဒုတိယအချက်အနေနဲ့နွယ်ပင်တွေအကြောင်းပြောပါမယ်။အိမ်ထဲမှာနွယ်တက်နေတဲ့အပင်တွေကကြည့်လိုက်ရင်တော့ရှေးအောင်အိမ်ကြီးတယ်လို့ကန်တော့ဝင်ဆန်းပါတယ်။ဒါပေမဲ့အိမ်တွင်းမှာနွယ်ပင်တွေအလွန်အကျွဲစိုက်တာဟာမိသားစုဝင်တွေကြားမှာရှုပ်ထွေးမှုတွေကိုဖိတ်ခေါ်တာရောက်ပါတယ်။နွယ်ပင်တွေဟာတပင်နဲ့တပင်ရစ်ပတ်နောင်ဖွဲ့တတ်တဲ့သဘာဝရှိပါတယ်။ဒါဟာစိတ်ပညာသဘောအရဖြစ်စေအယူအဆအရာဖြစ်စေအိမ်သားတွေကြားမှာအတင်းအဖျော်ပြောတာတယောက်အကြောင်းတယောက်မကောင်းကြံတာတဝန်ကြောမှုအစွန်းရောက်တာမျိုးကိုအားပေးတယ်လို့ဆိုကြပါတယ်အရှုပ်ထွေးဆိုတာနွယ်ပင်တွေလိုပဲအစမရှာနိုင်အောင်ပတ်ချလဲနေတယ်လို့အိမ်ထဲမှာနွယ်ပင်တွေအများကြီးမထားဖို့တတိပေးခြင်းပါတယ်အစိတ်ရှိတဲ့အလှဆိုင်အပင်များအခုပြောမှာကတော့အယူအဆထက်လက်တွေ့ကြရဲ့ဘေးထက်ဆိုးကြပါဒမ်ကင်းလို့ခေါ်တဲ့အပင်မျိုးတွေပါအရွက်တွေကလာတယ်စိမ့်ဝါရောင်လေးတွေနဲ့အခန်းကိုတင့်တယ်စေတယ်ဒါပေမဲ့သူ့ရဲ့အရည်တွေကအစိတ်ရှိပါတယ်အိမ်မှာကလေးလေးငယ်လေးတွေဒါမှမဟုတ်အိမ်မွေးတိရစ္ဆာန်လေးတွေရှိရင်အန်ဒီရဲ့အလွန်ကြီးပါတယ်အပင်တပင်ကြောင့်မိသားစုဝင်တယောက်ယောက်ဒါမှမဟုတ်ချစ်ရတဲ့အိမ်မွေးတိရစ္ဆာန်လေးတစ်ခုခုထစ်သွားခဲ့အခါအိမ်မှာတောကတွေရောက်ရပါပြီမင်းကြောင့်စိုက်တာနင်ကယူမစိုက်လို့ဆိုတဲ့အပြစ်တင်စကားတွေကနေမိသားစုစိတ်ဝမ်းကွဲခြင်းစတင်တာပါစိတ်ချမ်းသာဖို့စိုက်တဲ့အပင်ကစိတ်ဆင်းရဲစရာဖြစ်မလာအောင်အစိတ်ရှိမရှိအရင်လေ့လာဖို့လိုအပ်ပါတယ်အပင်6တွေနဲ့တည်ဆုံးနေတဲ့စွမ်းရည်ကျွန်တော်တို့အပင်စိုက်တဲ့အခါတခါတလေအလုံးများလို့ဂယုမစိုက်မိပဲအပင်က6ထားတတ်ပါတယ်
တချို့ကခြောက်နေတဲ့အပင်ကိုအလှပဲဆိုပြီးအိုးထဲမှာဆက်ထားတတ်တယ်ဒါဟာအဆိုးဆုံးပါပဲတေနေတဲ့အပင်ဒါမှမဟုတ်ချွေဆွဲနေတဲ့အပင်တွေဟာတေဆုံးစွမ်းရည်ကိုစောင့်ပါတယ်အိမ်ထဲမှာအပင်6တွေရှိနေရင်အိမ်သားတွေရဲ့စိတ်ဓာတ်ကတက်ကြွမှုမရှိတော့ဘဲထိုင်းမိုင်းကတတ်ပါတယ်စိတ်မကြည်နိုင်တဲ့အခါတယောက်ညက်တယောက်ပြုံးပြဟိုးတောင်ဝင်လေးလာပြီးအိမ်တောင်စုရဲ့ပြိုရွှေမှုတွေတတိဟေလက်ညော့သွားတတ်ပါတယ်ဟုတ်ကဲ့ပါအပိုင်းနဲ့မှာတော့ပိုမိုနဲ့ရှိုင်းကရှေးရိုးအယူစာတွေသိပ္ပံနည်းကြအမြင်တွေနဲ့မိသားစုစိတ်ဝမ်းမကွဲအောင်ဘလို့ပြင်ဆင်ရမလဲဆိုတဲ့အချက်တွေကိုဆက်လက်ဖော်ပြပေးသွားပါမယ်မြမရိုးရာအယူစာနဲ့အိမ်တွင်မဆိုင်အပ်သောအပင်များကျွန်တော်တို့မြန်မာလူမျိုးတွေမှာအိမ်ရှိမဆိုင်ရအိမ်နောက်မဆိုင်ရဆိုတဲ့ရှေးထုံတန်းစင်လာတွေရှိပါတယ်ဒါဟာအလကားဖြစ်လာတာမဟုတ်ပါဘူးရှေးလူကြီးတွေဟာအပင်တွေရဲ့သဘာဝနဲ့လူတွေရဲ့စိတ်နှင်းစိတ်ထားအပေါ်တက်ရောက်မှုကိုနှစ်ပေါင်းများစွာလေ့လာခဲ့ကြတာပါဥပမာအဖြစ်တပြေပင်ပါတပြေဆိုတာအောင်ကျဲအထိတ်မှန်ဖျားပန်းအဖြစ်အလွန်မြတ်နိုးကြပါတယ်ဒါပေမဲ့တပြေအိမ်မိုးအိမ်တောင်ဖြိုဆိုတဲ့စကားရှိပါတယ်တပြေပင်ကိုအိမ်နဲ့ကပ်ပြီးစိုက်မိရင်သို့မဟုတ်အပင်ကြီးထွားလာပြီးအိမ်ခေါင်မိုးကိုဖုံးအုပ်လာရင်အိမ်တောင်ဦးစီးအတွက်မကောင်းဘူးအိမ်တောင်ကြီးကွဲအပ်တတ်တယ်လို့ယူဆကြပါတယ်ဒါဟာတပြေပင်ရဲ့စွမ်းအင်ကပူပြင်းတဲ့သဘောဆောင်လို့ပါပဲနောက်တစ်ခုကတဖန်းပင်နဲ့ညောင်ပင်တွေပါဒီပင်တွေဟာနတ်နေကိုးကွယ်ရာအပင်တွေဖြစ်တတ်မှတ်ထားကြပြီးသူတို့ရဲ့အမြင့်တွေဟာအိမ်ရဲ့အုတ်မြစ်ကိုဖျက်ဆီးနိုင်လောက်အောင်တန်းပါပါတယ်အိမ်ရဲ့အုတ်မြစ်ဖျက်ဆီးရင်အိမ်သားတွေရဲ့စိတ်လုံခြုံမှုပြတ်ပြားပြီးအချင်းချင်းယုံကြည်မှုတွေလျော့နေလာတတ်တာလက်တွေ့ကြတဲ့အချက်တစ်ခုပါပဲယနံ့ပြင်းလွန်သောအပင်များနဲ့အာယုံကြော်တင်းမာမှုတချို့ကပန်းယနံ့မွေးမွေးလေးတွေကိုကြိုက်လို့အိမ်ထဲမှာညမွေးပန်းလိုမျိုးသို့မဟုတ်ယနံ့အရန်ပြင်းတဲ့အပင်တွေကိုထားတတ်ကြပါတယ်ဒါပေမဲ့တင်သိပါသလားယနံ့ဆိုတာဓားသွားလို့နှစ်ဖက်သွားရှိပါတယ်ညဘက်မှာအလွန်အမြမွေးလွန်းတဲ့ယနံ့တွေဟာအိမ်သားတွေရဲ့အိပ်ရဆင်ခြင်းလို့အနောက်ရှက်ပေးပါတယ်အိပ်ရမဝတဲ့အခါလူကအလိုလိုရင်းနဲ့စိတ်တူလွဲလာတယ်အဲ့ဒီစိတ်တူစိတ်ဆိုးမှုတွေကမနှက်စားစားချိန်မှာပောက်ကွဲတတ်ပါတယ်ဘာလို့ဒါကငားနေတာလဲဘာလို့အဝအစားကအစင်တိမဖြစ်သေးတာလဲဆိုတဲ့အငင်းပွားမှုတွေရဲ့အစဟာညကအိပ်ရမဝစီရဲ့အပင်ရဲ့ယနံ့ကြော်လည်းဖြစ်နိုင်ပါတယ်အပင်နဲ့နေရာထားမှု the energy map အပင်ကောင်းရင်တောင်နေရာထားမှုမှားယွင်းရင်မိသားစုဝင်တွေကြားအဖို့ထက်ဖြစ်စေနိုင်ပါတယ်။ function မှာ backward map လို့ခေါ်တဲ့စွမ်းရည်မြေပုံရှိပါတယ်။ဥပမာအဖြစ်အိမ်ရှိတကားတက်တဲ့မှာအပင်ကြီးထားခြင်းဒါဟာကောင်းမွန်တဲ့စွမ်းရည်ချီကိုအိမ်ထဲဝင်မလာအောင်ပိတ်ဆို့ထားသလိုဖြစ်စေပါတယ်။အိမ်ထဲကိုလက်ဆန်းနဲ့စွမ်းရည်မဝင်ရင်အိမ်သားတွေကအတွေးခေါ်ဟောင်းဒီနဲ့ပဲတယောက်နဲ့တယောက်ပြန်တိုက်ခိုက်နေတတ်ပါတယ်။ထမင်းစားပွဲပေါ်မှာစူးရှိသောအပင်ထားခြင်းထမင်းစားပွဲဆိုတာမိသားစုစုံစုံလင်လင်နဲ့မေတ္တာဖလက်ရမယ်နေရာမှာအဲ့ဒီမှာစူးပါတဲ့အပင်ရှိနေရင်စကားပြောကြတဲ့အခါစူးစူးရှာရှာစကားလုံးတွေပါလာတတ်ပါတယ်။စိတ်ပညာနဲ့အယောင်တွေရဲ့တက်ရောက်မှုအပင်တွေရဲ့အယောင်ကလည်းမိသားစုစိတ်ဝမ်းမကွဲပေါ်တက်ရောက်မှုရှိပါတယ်။အနီရောင်ရင်းကျင့်ပွင့်တဲ့အပင်တွေကိုအိမ်ခိုင်းတဲ့မှာအများကြီးထားရင်လူကိုစိတ်လှုပ်ရှားလွယ်စေတယ်။ဒေါသထွက်လွယ်စေပါတယ်။အိမ်မှာအမြဲတမ်းငင်းခုန်နေရတယ်ဆိုရင်သင်အိမ်ထဲကအပင်တွေရဲ့အယောင်ကိုပြန်ကြည့်ပါ။ဒါအစားအဖြူရောင်အပြာနုရောင်သို့မဟုတ်စိမ့်ဆိုးတဲ့အယောင်တွေကစိတ်ကိုအေးချမ်းစေပြီးတဦးနဲ့တဦးနားလေခွင့်လူမှုကိုပို့စေပါတယ်။အပင်စိုက်ကဟာအမှုပညာတစ်ခုတည်းမဟုတ်တဲ့စိတ်ပညာတစ်ခုလည်းဖြစ်နေလို့ပါပဲ။စောင့်ရှောက်မှုကင်းမဲ့ခြင်းရဲ့သင်္ကေတအပင်တွေဟာသက်ရှိတွေပါ။သူတို့ကိုဂယုမဆိုင်ပဲပစ်ထားရင်အရွက်တွေဖုံးတယ်နေရင်ရေငတ်နေရင်အဲ့ဒီအပင်ကထုတ်လုပ်တဲ့တုံခါမှုဟာအနုလက္ခဏာဆောင်ပါတယ်။အပင်တောင်တေအောင်ထားတဲ့သူကငါ့ကိုရောဂယုဆိုင်ပါမလားဆိုတဲ့မသိစိတ်ရဲ့အတွေးဟာမိသားစုဝင်တွေကြားမှာပြန့်နှံ့သွားတတ်ပါတယ်။အပင်ကိုဂယုမဆိုင်နိုင်ခြင်းဟာမိသားစုအချင်းချင်းဂယုမဆိုင်နိုင်ခြင်းရဲ့ပရိယုဒ္ဓတစ်ခုဖြစ်သွားတတ်ပါတယ်။ဒါကြောင့်အပင်ဆိုင်မယ်ဆိုရင်တာဝန်ယူနိုင်မှုရှိဖို့ကပထမဆုံးအချက်ပါပဲ။အပိုင်း3စွမ်းရင်တိုက်မိုးခြင်းနဲ့နေရာထားမှုအပိုင်း3မှာတော့ကျွန်တော်တို့နည်းနည်းလေးပိုမိုနှက်ဆိုင်တဲ့အယူဆတွေနဲ့အပင်တစ်မျိုးချင်းစီရဲ့တီးခြားလက္ခဏာတွေပြီးတော့အိမ်တွင်းမှာစွမ်းရင်တိုက်မိုးခြင်းမရှိအောင်ဘယ်လိုကာကွယ်ရမလဲဆိုတဲ့အချက်တွေကိုဆက်လက်ဖော်ပြပေးသွားပါမယ်။အိတ်ခန်တဲ့က
တိတ်ဆိတ်တဲ့ရန်သူများကျွန်တော်တို့တနေ့တာရဲ့သုံးပုံတစ်ပုံကိုကုံဆုံးတဲ့နေရာဟာအိတ်ခမ်းပါအဲ့ဒီနေရာမှာစိုက်တဲ့အပင်ဟာတင့်ရဲ့အိမ်တောင်ရေးဒုက္ခနဲ့စိတ်ပိုင်းဆိုင်ရာတည်ငြိမ်မှုအပေါ်အများကြီးတက်ရောက်ပါတယ်တချို့ကအိတ်ခမ်းထဲမှာ lilies လိုမျိုးသို့မဟုတ်ရနံ့အရန်ပြင်းတဲ့အပင်တွေကိုထားတတ်ကြပါတယ်ဒါပေမဲ့တင်သိပါလားနင်းပန်ဒီဟာညဘက်မှာကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှတ်မှုများတတ်တယ်ပြီးတော့သူ့ရဲ့ရနံ့ကတချို့သူတွေအတွက်စိတ်ကြောက်ကြရဖြစ်စေတတ်ပါတယ်အထူးသဖြင့် bonsai အပင်လေးတွေအကြောင်းပြောပြချင်ပါတယ်လူတော်များများက bonsai ကိုအမှုပညာတစ်ခုအနေနဲ့မျက်နှိုးကြပါတယ်ဒါပေမဲ့အယူဆပိုင်းမှာတော့ bonsai ဟာကြီးထွားမှုကိုကန့်သတ်ထားတဲ့အပင်ဖြစ်ပါတယ်အိတ်ခမ်းတဲ့သို့မဟုတ်အလုတ်စာပွဲပေါ်မှာ bonsai ပင်ထားခြင်းဟာတင့်ရဲ့စွမ်းရည်ဆောင်ရည်နဲ့မိသားစုရဲ့တိုးတက်မှုကိုအဟန့်တားဖြစ်စေတယ်စိတ်ကူးစိတ်တိုင်းတွေကိုပိတ်လောင်းထားလို့ဖြစ်စေပါတယ်ဒါကြောင့်တဦးနဲ့တဦးနားလည်မှုအသက်တွေတိုးမလာပဲအဟောင်းတွေနဲ့ပဲလုံချလိုက်နေတဲ့လက်တွေ့ကြရဲ့အချက်တစ်ခုပါပဲအရွက်ချွန်တော့အပင်များနဲ့စကားပြောခြင်းအပင်တွေရဲ့အရွက်ပုံစံကိုတတိထားဘူးပါသလား snake plant လို့ခေါ်တဲ့အပင်မျိုးတွေဟာလီထိုးတန့်ရှင်းကိုကအလွန်ကောင်းပါတယ်ဒါပေမဲ့သူ့ရဲ့အရွက်တွေကဓားထွားလို့အပေါ်ကိုချွန်သက်နေတာပါဒီလိုအရွက်ချွန်တဲ့အပင်တွေကိုဧည့်သည်ခန်းရဲ့အလဲပရောက်မှာသို့မဟုတ်လူတွေအမြဲတမ်းသွားလာနေတဲ့လမ်းကြောင်းမှာထားမိရင်စူးစူးရှာရှာစွားရင်တွေကမိသားစုဝင်တွေကိုထိခိုက်စေပါတယ်စကားပြောတဲ့အခါတယောက်နဲ့တယောက်စောင်းမြောင်းပြောတာစကလုံးနဲ့ထိုးနှက်တာမျိုးပိုဖြစ်လာတတ်ပါတယ်ဒါကြောင့် snake plant လို့အပင်မျိုးကိုအိမ်နောက်နေရာနေသို့မဟုတ်လေဝင်လေထွက်ကောင်းတဲ့ပြွန်းပေါက်နားမှာပဲထားဖို့အကြံပြုရှင်ပါတယ်အလားအဆိုင်နန်းလုံး grind နဲ့အိမ်တွေကြီးကျွန်တော်တို့မြန်မာလူမျိုးတွေကြားဖို့တဲ့နန်းလုံး grind ဆိုတဲ့အပင်ရှိပါတယ်နန်းလုံးကို grind စေတာဆိုတော့နာမည်ကတော့အရန်ကောင်းပါတယ်ဒါပေမဲ့အိမ်တွင်းမှာစိုက်ပျိုးဖို့တော့လူကြီးတွေတားမြစ်ကြပါတယ်ဘာကြောင့်လဲဆိုတော့နန်းလုံး grind အပင်ရဲ့သဘာဝကဘေးကိုအရန်ဖြာထွက်ပြီးတရားကပင်တွေကိုလွှမ်းမိုးတတ်လို့ပါပဲအဲ့ဒီလိုပဲအိမ်တွင်းမှာနန်းလုံး grind စိုက်ရင်အိမ်သားတဦးကတခြားသူတွေအဖို့အလွန်အကျွမ်းလွှမ်းမိုးချုပ်ကင်တာကိုကပဲအမြဲတမ်းအမှန်ချစ်ချင်တာမျိုးတွေဖြစ်လာပြီးဒီကနေစတင်စိတ်ဝမ်းကွဲမှုတွေစတင်တတ်ပါတယ်အလားစိုက်တာပဲဆိုပြီးမရှင်းမချင်းစိုက်မိမိအခါအိမ်ရဲ့ငြင်းချမ်းကြီးဟာအဲ့ဒီအပင်ရဲ့လွှမ်းမိုးမှုအောက်ကိုရောက်သွားနိုင်ပါတယ်အပင်တို့ရဲ့ဝိညာဉ်နဲ့စကားပြောခြင်းအပင်တွေဟာနားမကြောက်ဘူးလို့တင်ထင်းနေသလားတကယ်တမ်းအပင်တွေဟာတင့်ရဲ့အိမ်ရဲ့အငွေ့အထွက်ကိုစုပ်ယူပါတယ်အိမ်မှာမိသားစုတွေအမြဲတမ်းရန်ဖြစ်နေရင်အပင်တွေဟာညှိုးလွှမ်းသွားတတ်ပါတယ်အပြန်လန်အပင်ကညှိုးနေရင်လည်းအိမ်သားတွေရဲ့စိတ်ဟာလန်းဆန်းမနေပါဘူးတင်အပင်စိုက်တော်မယ်ဆိုရင်အပင်ကိုပစ္စည်းတစ်ခုလို့မဟုတ်ပဲအိမ်သားတစ်ယောက်လို့သဘောထားပါအပင်နဲ့စကားပြောပါဂယုစိုက်ပါအပင်ကိုဂယုမစိုက်နိုင်ခြင်းဟာတိတ်မိသားစုအပေါ်ထားရှိတဲ့စိတ်ရှည်တရားခံမှုကိုယော့နှဲစေတဲ့လိကျင်ကန်းတစ်ခုလို့ဖြစ်နေတတ်ပါတယ်အပင်တစ်ပင်ကိုတေချာပြုစုပြိုးထောင်နိုင်တဲ့အိမ်မှာမိသားစုဝင်တွေကလည်းတဦးနဲ့တဦးပိုမိုကျင်းနာစွာကျင်းနာတတ်လာတာကိုတွေ့ရပါလိမ့်မယ်မာယွင်းတို့ပိတ်ဆံမဲ့အယူဆ money plant လို့ခေါ်တဲ့နွယ်ပင်လေးတွေကအိမ်တိုက်လိုမှရှိပါတယ်ဒါဟာလပ်လားလရွှင်စေတော်လို့လူတိုင်းယုံကြည်ကြပါတယ်ဒါပေမဲ့အမှားတစ်ခုကတော့ဒီအပင်ကိုအိမ်ရဲ့အရှိအမြောက်ပိုင်းမှာထားမိတာပါအရှိမြောက်ဘက်ကစွမ်းရည်အရာတည်ငြိမ်မှုကိုကိုစားပြုတာဖြစ်ပေမဲ့ money plant ရဲ့နွယ်တက်မှုနဲ့မကိုက်ညီပါဘူးအဲ့ဒီနေရာမှာထားမိရင်ငွေကြေးကိစ္စနဲ့ပတ်သက်ပြီးမိသားစုဝင်တွေကြားအငင်းပွားတာမယုံကြည်တာမျိုးတွေဖြစ်လာတတ်ပါတယ်ပိတ်ဆံကြောင့်စေဝမ်းကွဲရတာဟာအဆိုးဆုံးမဟုတ်လားဒါကြောင့်သင်ရဲ့ money plan ကိုအိမ်ရဲ့အရှိတောင်ပံမှာထားပေးပါဒါဟာစီးစိမ်ဥစ္စာနဲ့တဟဇာတထချင်းကိုစောင့်ကြည့်ပေးပါလိမ့်မယ်အပိုင်းလေးမှာတော့ကျွန်တော်တို့နေ့စဉ်ဘဝနဲ့ပိုနီးစပ်တဲ့အချက်တွေဖြစ်တဲ့အိုးအယံအဆွေယာဒီခွင်အယူဆနဲ့အပင်တွေကပေးတဲ့မိသားစုသင်ခန်းစာတွေကိုဆက်လက်စီးမျောကြည့်ရအောင်ဗျာအပင်အိုးဤအယောင်နဲ့ပုံတရံကျွန်တော်တို့အပင်ကိုပဲဂယူးဆိုင်ကြီးအပင်ဆိုင်တဲ့အိုးကိုမိထားတတ်ကြပါတယ်တကယ်တော့အိုးရဲ့အယောင်နဲ့ပုံတရံဟာအိမ်ရဲ့စွမ်းအင်စီးဆင်းမှုမှာအရေးကြီးတဲ့အခန်းကဏ္ဍကပါဝင်နေပါတယ်ဥပမာအိမ်ထဲမှာစကားပြောရင်ဒေါသထွက်လွယ်တဲ့သူတွေရှိနေတယ်ဆိုပါစို့အဲ့ဒီအိမ်မှာအနီရောင်ဒါမှမဟုတ်တောက်ပတဲ့လိမ်မော်ရောင်အိုးဒီကိုအမြဲမြင်နေရရင်လူရဲ့စိတ်ကမတိစိတ်ကနေပိုးပြီးလုံဆော်ခံရပါတယ်အဲ့ဒီအစားမြေရောင်မီးကိုရောင်ဒါမှမဟုတ်အဖြူရောင်အိုးလီတွေကိုတုံးကြည့်ပါဒါဟာမြေကြီးရဲ့တည်ငြိမ်မှု earth element ကိုပေးစွမ်းတဲ့အတွက်စိတ်ဝမ်းကွဲမှုကိုလျော့ချစေပြီးစိတ်ကိုအနားရစေပါတယ်
ပြီးတော့အိုးရဲ့ပုံစံမှာအနားသက်တွေလာချွန်ထက်နေတဲ့၄တောင်အိုးတွေထက်အနားလုံးဝက်တဲ့အိုးလေးတွေကမိသားစုဝင်တွေကြားဆက်ဆံရေးပျော်ပြောင်းညင်သားမှုကိုပိုပြီးအားပေးပါတယ်။အစွမ်းအထွတ်မရှိခြင်းဟာပฏิပက္ခမရှိခြင်းကိုဆောင်ကျဉ်ပေးတာပါ။ယာသီခွင့်နဲ့မကင်ညီသောအပင်များဒါကတော့လူနည်းစုပဲတည်တဲ့အချက်ပါ။လူတစ်ယောက်ချင်းစီမှာမွေးဖွားတဲ့ယာသီခွင့်အလိုက်ပါရှိလာတဲ့ဓာတ်တဘာဝတွေရှိပါတယ်။မိဓာတ်ရှိသူများမိတ္တသိတ်ဒနုဒီယာသီဖွားများဟာစိတ်မြန်လက်မြန်ရှိတတ်ကြပါတယ်။သူတို့ရဲ့အနားမှာစူးရှိတဲ့အပင်တို့ဒါမှမဟုတ်အပွင့်နီနီနဲ့အပင်တွေကိုထားမိရင်ဒေါသကိုပိုပြီးမီးလောင်ရလေပင့်ရှိစေပါတယ်။အဲ့ဒီအခါမှာမိသားစုအတွင်းအကျဲကျဲရန်ဖြစ်မှုတွေဖြစ်ပွားတတ်ပါတယ်။ရေတက်ရှိသူများကရကတ်ဘရစ်ချာမိန်ဒီယာသီဖွားများကစိတ်နုနယ်ပါတယ်။သူတို့အနားမှာအရွက်တွေတွဲလောင်းကျနေတဲ့အပင်တွေ weeping plants တွေထားရန်စီတက်ကြလွယ်ပြီးအိမ်တွင်းမှာဝါနဲ့စရာကောင်းတဲ့လေအထူမျိုးဖန်တီးမိတတ်ပါတယ်။မိသားစုဝင်တွေရဲ့ယာသီခွင့်နဲ့ဆန့်ကျင်ဘက်ထင်းနေတဲ့အပင်တွေကြောင့်တယောက်နဲ့တယောက်နားလည်ရခက်ပြီးစိတ်ဝမ်းကွဲရတာမျိုးတွေရှိတယ်လို့ဒါကိုလည်းသတိပြုသင့်ပါတယ်ဗျာ။အပင်ကပြီးရဲ့မိသားစုသင်ခန်းစာ metaphorical lessons အပင်စိတ်သားဟာအိမ်အလှဆင်တာတဲ့ပိုးပါတယ်။အပင်ဒီစီကနေကျွန်တော်တို့မိသားစုဆက်ဆံရေးသင်ခန်းစာတွေကိုသင်ယူနိုင်ပါတယ်။အပင်တပင်ရှင်သန်ဖို့အတွက်ရေအလင်းမောင်နဲ့မြေရောစာလိုအပ်တယ်လို့ပဲမိသားစုတစ်ခုခိုင်မဲဖို့အတွက်လည်းနားလည်မှုယုံကြည်မှုနဲ့လွတ်လပ်မှုလိုအပ်ပါတယ်။ကျွန်တော်တို့အပင်ကိုရေအရန်လောင်းပြီးလင်အမြင့်ပုတ်တတ်တယ်လို့ပဲမိသားစုတစ်ယောက်ကိုအရန်ချူကင်မိရင်လည်းဆက်ဆံရေးကပုတ်ဆိုးသွားတတ်ပါတယ်။အပင်တွေကကျွန်တော်တို့ကိုစောင့်ဆိုင်တဲ့အတက်ပညာကိုသင်ပေးပါတယ်။အပင်ကချက်ချင်းကြီးမကြီးတယ်လို့ပဲမိသားစုတစ်ယောက်ရဲ့အမားကိုပြင်ဆင်ဖို့ဆိုတာလည်းအချိန်ပေးရပါတယ်။အပင်ကိုစိတ်ရှည်လက်ရှည်ပြုစုသလိုမျိုးမိသားစုဝင်အချင်းချင်းအပေါ်စိတ်ရှည်နိုင်ရင်စိတ်ဝမ်းကွဲမှုဆိုတာပျောက်ကွယ်သွားမှာပါ။လေးဦးတန်ရှင်းခြင်းနဲ့စိတ်ကြည်လင်မှုဆက်ဆက်မှုတိတ်ပရနီနဲ့ကြချက်ပြောပြခြင်းပါပဲ။အိမ်ထဲမှာလေးဦးမတန့်ရှင်းရင်အုံနောက်စီကိုအောက်ဆီဂျင်ရောက်ရှိမှုနည်းသွားပါတယ်။အဲ့ဒီအခါမှာလူဟာစိတ်တိုးလွယ်လာတယ်။စင်ရှင်တုံလိုက်ရနည်းပါသွားပါတယ်။မိသားစုစိတ်ဝမ်းကွဲရတဲ့အဓိကအကြောင်းရင်းတစ်ခုဟာမလို့အချင်းစိတ်တိုးခြင်းပါပဲ။ဒါကြောင့် peace lily လို့လေဦးကိုအမှန်တကယ်တန့်ရှင်းပေးနိုင်တဲ့အပင်တွေကိုစိုက်ပျိုးခြင်းဖြင့်အိမ်သားတွေရဲ့စိတ်ကိုကြည်လင်အောင်လုပ်ပေးနိုင်ပါတယ်။စိတ်ကြည်လင်တဲ့အခါပြဿနာတွေကိုအေးအေးဆေးဆေးဖြေရှင်းနိုင်လာပြီးမိသားစုကပိုမိုစည်းလုံးလာပါလိမ့်မယ်။အပိုင်း9မေတ္တာပွင့်လန်းစေမယ့်ကုသမှုပေးများဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်တို့ရဲ့ခရီးစဉ်ဟာအဆုံးသတ်ပိုင်းကိုရောက်လာပါပြီ။အပိုင်း9မှာတော့ရှေ့မှာပြောခဲ့တဲ့အချက်အားလုံးကိုခြုံငုံပြီးမိသားစုစိတ်ဝမ်းကွဲမှုကိုအမှန်တကယ်ကုသပေးနိုင်မယ့်အပင်တွေအကြောင်းကိုပြည့်ပြည့်စုံစုံနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်။အိမ်တွင်မေတ္တာတိုးစိတ်မီနတ်ဆေးပင်ညာမျိုးကျွန်တော်တို့အစိုးတွေကိုရှောင်ပြီးပြီဆိုရင်အကောင်းတွေကိုဆောင်ဖို့အချိန်တန်ပါပြီ။မိသားစုဝင်တွေတရားနဲ့တရားစကားပြောရင်နူးညံ့လေဖို့အချင်းချင်းနားလည်မှုပိုစေဖို့အိမ်ထဲမှာဒီအပင်လေးတွေကိုစိုက်ကြည့်ပါ။တစ် peace lily ငင်းချမ်းရည်နင်းပန်နမဲနဲ့လိုက်အောင်မဲ့သူ့ရဲ့အဖြူရောင်ပွင့်ကြလေးတွေဟာစိတ်ကိုတည်ငြိမ်စေပါတယ်။သိမ့်မနီးညလည်းလေထုထဲကအစိတောက်တွေကိုအကောင်းဆုံးစုပ်ယူပြီးနိုင်ပါတယ်။လေထုတန့်ငင်းစိတ်ကြည်တယ်။စိတ်ကြည်ရင်အိမ်သားတွေကရန်ထုတာနဲသွားပါတယ်။နှစ်စံပယ်ရနတ်ဟာစိတ်ဖိစီးမှုကိုလောကြစေတဲ့တဘာဝကူထုံးတစ်ခုပါ။အိမ်ခန်းထဲမှာစံပယ်ဖန်လီတအိုးလောက်ရှိနေရင်လင်မယားချင်းချင်းကျင်းနာမှုတိုးစေပြီးအေးချမ်းတဲ့အိတ်ဆက်ချင်းကိုပြေးစွမ်းပါတယ်။3 lucky bamboo လက်ကောင်ဝါပင်ဒါကတော့စူးမပါတဲ့ဝါပင်လေးတွေပါရင်းနဲ့ပဲစိုက်လို့ရပြီးရှင်သန်မှုအားကောင်းပါတယ်မိသားစုရဲ့စီးလုံးမှုကိုဖော်ဆောင်ပြီးနေအိမ်ထဲကိုအပြုသဘောဆောင်တဲ့စွမ်းနိုင်တွေဝင်လာစေပါတယ်4 rosemary ဒီအပင်လေးရဲ့ရနံ့ကမှတ်ညမ်းကိုကောင်းစေပြီးစိတ်ကြည်လင်မှုကိုပေးပါတယ်အိမ်သားတွေကြားနားလည်မှုလွဲတာတွေကိုလောချပေးပြီးစိတ်သက်သာခြင်းကိုကာကွယ်ပေးနေပါတယ်5 lavenderစိုးရင်ပူပန်မှုတွေကိုဖယ်ရှားပေးတဲ့အပင်ပါအိမ်မှာလူကြီးတွေရှိရင်သူတို့ရဲ့စိတ်ကိုအေးချမ်းစေပြီးမိသားစုဝင်တွေအပေါ်ပုံမော်တီးချံခွလွတ်နိုင်တဲ့စိတ်ဓာတ်မျိုးဖြစ်ပေါ်စေပါတယ်အပင်စိုက်ခြင်းဖြင့်မိသားစုနှွေးထွေးအောင်လှုပ်ဆောင်သည်အပင်စိုက်တာဟာတယောက်တည်းလုပ်ရမယ့်အလုပ်မဟုတ်ပါဘူးမိသားစုစိတ်ဝမ်းမကွဲခြင်းကိုဆိုရင်အပင်စိုက်တဲ့လုပ်ငန်းစဉ်မှာအားလုံးပါဝင်အောင်လုပ်ပါဥပမာက
လေးတွေကိုရေလောင်းကိုင်းမှာလူကြီးတွေကိုမြေဩစာကျွေးကိုင်းပါအားလုံးကအပင်တပင်ကိုအတူတူပြူစုပြိုးထောင်တဲ့အခါငါတို့ရဲ့အပင်လေးဆိုရဲ့ပိုင်ဆိုင်မှုစိတ်ဓာတ်မျိုး ownership ထလာပါတယ်အပင်လေးကပန်းပွင့်လာတဲ့အခါအားလုံးကအတူတူပျော်ကြရတယ်အဲ့ဒီပျော်ရွှင်မှုဟာမိသားစုဝင်တွေကြားကအဖုအထတွေကိုပျော်ကြသွားစေတဲ့အကောင်းဆုံးစေတခွတ်ပါတယ်အပင်တွေကိုနာမည်ပေးကြည့်ပါဒီအပင်လေးကမေတ္တာမင်းဒါကတော့တီးခံခြင်းပင်ဆိုပြီးတတ်မှတ်ထားရင်အပင်ကိုမြင်တိုင်းကိုယ့်ကိုယ်တတိပေးသွားပြီးသားဖြစ်သွားပါလိမ့်မယ်အပင်နဲ့လူသားတို့ရဲ့ဝိညာဉ်ချင်းဆက်သွယ်မှုအပင်ဆိုတာစကားမပြောတတ်တဲ့သက်ရှိတွေပါဒါပေမဲ့သူတို့ဟာကျွန်တော်တို့ရဲ့စိတ်အခြေအနေကိုမှန်တစ်ချက်လို့ထင်ဟပ်နေတတ်ပါတယ်ကျွန်တော်တို့အပင်တပင်ကိုရေလောင်းတဲ့အခါကိုယ့်ရဲ့စိတ်ထဲမှာရှိတဲ့ဒေါသတွေကိုလည်းဆေးကြောပစ်လိုက်ပါလို့ကိုယ့်ကိုယ်ကိုဖြိုးကြည့်ပါအပင်ကအရွက်လေးတလေးထွက်လာတာကိုကြည့်ရင်ကိုယ့်ရဲ့အတ္တတွေကိုလည်းစွန့်လွတ်လိုက်ပါအပင်ကိုချစ်တဲ့လူဟာလူသားတွေကိုလည်းပိုပြီးမေတ္တာထားနိုင်လာပါတယ်အိမ်ဆိုသည့်စိန်နွမ်းသောရင်ခွင်တစ်ခု အိမ်ထဲမှာအပင်ဆိုင်တော့မယ်ဆိုရင်ဒါတွေကိုအရင်ဖတ်ပါဆိုတာအပင်တွေကိုကြောက်သွားဖို့မဟုတ်ပါဘူး အပင်တွေကိုပိုပြီးတည်နာလဲဖို့ပါမိသားစုစိတ်ဝမ်းမကွမ်းကျင်ဘူးဆိုရင်အပင်စိုက်တဲ့လုပ်ငန်းစဉ်မှာအားလုံးပါဝင်အောင်လုပ်ပါတဲ့အိမ်မှာရှိတဲ့အပင်တပင်ချင်းစီဟာတဲ့မိသားစုရဲ့ကံကြမ္မာကိုအကောင်းဘက်ကပြောင်းလဲပေးနိုင်ပါတယ်မှန်ကန်တဲ့အပင်ကိုရွေးချယ်ပါမှန်ကန်တဲ့နေရာမှာထားပါပြီးတော့အပင်ကိုမေတ္တာပေးသလိုမျိုးတဲ့မိသားစုဝင်တွေကိုလည်းမေတ္တာပေးပါအပင်တွေစိမ့်ဆိုတဲ့၍တဲ့နှလုံးသားထဲမှာလည်းမေတ္တာတွေပွင့်လန်းနေတဲ့၍ဘယ်အပင်ကမှတဲ့မိသားစုကိုစိတ်ဝမ်းမကွဲစေနိုင်ပါဘူးတင်အင်္ဂလိပ်ဟာကဘာပေါ်မှာအေးချမ်းဆုံးအစိမ်းဝမ်းဆုံးပရိဝင်လေးဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်